မင်္ဂလာပွဲစိတ်ကူကတော့အခုချိန်ထိတော့အများကြီးလို့စဉ်းစားထားတာမရှိသေးပါဘူး။ခူးစာမှာလည်းမတွေ့သေးရလို့ပဲပြောရမှာပေါ့လေ။ဟုတ်ဟုတ်ဒါပေမဲ့ကိုလည်းဟိုပါပေါ့မထားကျင်သေးရတဲ့ဟာလည်းဘယ်လိုပြောရမလဲမသိဘူး။အဲ့အချင်းနဲ့မတွေ့ဘဲပြောတော့တော့မထားဘူးပေါ့တော့ဒီမင်းမလား။ဟုတ်ဘူးလားပေါ့မ။ဒါဟိုမရှိအခုလောလောဆယ်တော့အဲ့လိုမျိုးမရှိပါဘူး။ဟုတ်တယောက်တည်းနေရဲ့အချိန်ကြတော့လေဒါကိုကိုကိုပို့ပြီးတော့အချိန်ပေးပြစ်တာပေါ့နော်။ကိုလုပ်ချင်တဲ့အရာတွေအဲပို့ပြီးတော့လုပ်ဖြစ်တာပေါ့နော်။အမ်မင်္ဂလာပါရှင်ဒီနေ့ကတော့ဒီအင်းရလေးရဲ့ wedding fair အတွက်ဖိုတိုရှုလေးတိုက်ကူးပေးနေရပါရှင်ဟုတ် jewelry ကတော့ဒါမင်းကလေးရဲ့အရန်ကြိုက်တဲ့ဒါ jewelry ပဲဆိုတော့လေစိတ်နှန်းတော်ပေါ့နော်ဒီနေ့ကတော့ဒီ main sponsor ပေးထားတဲ့စိတ်နှန်းတော်ကနေပြီးတော့ jewelry ဝတ်ထားပါဟုတ်မင်းကလေးဆိုတော့ jewelry ကကြိုက်တာပေါ့နော်ဆိုတော့ဟိုဒီစိတ်နှန်းတော်ကလက်ဝိညာဏလေးဆိုလည်းအရန်လှတယ်ပြီးတော့ဒီကိုပေါ်မှာစင်လိုက်လို့ရှိရင်ပို့ပြီးတော့confident နဲ့ရှိသွားတယ်ပို့လှသွားတယ်လို့လည်းထင်တယ်ဟုတ်ပြီးတော့ဟိုလိုပွဲတက်တွေပဲဖြစ်ဖြစ်ဟို daily wear ပဲဖြစ်ဖြစ်ကဒီ jewelry လေးဝတ်ထားလို့ရှင်သဘောကျတယ်ဟုတ်ပြီးတော့ design လေးရာကြတော့အရင်ဆန်းနေပေါ့နော်ပြီးတော့တစ်ခုနဲ့တစ်ခု design လေးရာလည်းမထက်ဘူးဟို we ဆိုလို့ရှင် design တော်တော်များများအားလုံးသဘောကျတယ်ဟုတ်ပထမတစုံဆိုလို့ရှင်လည်းဟိုသဘောကျတယ်အစိမ်းရောင်လေးဆိုတော့လေမေရကြတော့အစိမ်းလေးတို့အနီလေးအေးဆိုလို့ရှင်ကြိုက်တယ်ဆိုတော့အကြိုက်တယ်ပြီးတော့အခုကျတော့ဒါကျတော့ဟိုရောင်လေးတွေချစ်စရာလေးအကုန်လုံးကလေဟိုတော့ဝတ်ဆောင်နဲ့လိုက်တဲ့ jewelry ကိုစင်ထားတာဆိုတော့သဘောကျပါတယ်။အာစိတ်လှုပ်ရှားမိပါတယ် wedding ဆိုတော့လေဟိုဒါပေမဲ့ဟိုဒီ wedding ကြတော့ wedding ဝတ်ဆောင်နေရတော့ wedding အများနဲ့ဒါ photo shoot ဆိုလို့ရှင် wood ဖြစ်တာများရယ်ပေါ့နော် wedding နဲ့ပတ်သက်ပြီးတော့ဆိုတော့ဒါပေမဲ့အခုဒီနေ့ရိုက်တဲ့ဟာကြတော့ဒါပန်းလေးတွေဆိုလို့ရှင်မိကြိုက်တဲ့ပုံစံလေးစင်ထားတာဆိုတော့အရင်သဘောကျတယ်ပြီးတော့ဝတ်ဆောင်ကလည်းဖြူလေးဟိုမှဟိုမိကြိုက်တဲ့ design မျိုးလေးဆိုတော့သဘောကျရယ်ပေါ့နော်ဟုတ်ကဲ့မင်္ဂလာပွဲစိတ်ကူကတော့အခုချိန်ထိတော့အများကြီးလို့စဉ်းစားထားတာမရှိသေးပါဘူးမရှိဘူးအမေကမပြုတ်လေကြိုက်လေအမေကကြတော့တာသမီးကိုအရင်ချစ်တဲ့တည်းမှာပါတော့အဲ့လိုသူ့နာမပဲနေစီချင်တာဆိုတော့ဒါကတော့ဟိုကိုယ်တိုင်ဆုံးဖြတ်ပြီးတော့ဟိုကိုယ်တိုင်ဆုံးဖြတ်မယ်ကိစ္စဆိုတော့ကိုယ့်ရဲ့နှလုံးသားနဲ့ပဲဆိုင်တယ်နှလုံးသားချစ်မိသွားရင်တော့လေဒါထားပြစ်သွားမှာပေါ့နော်ဒါပေမဲ့ဟိုအများကြီးတော့မထားချင်ဘူးအဲ့လိုတယောက်ဆိုတယောက်ပဲထားပြီးတော့အဲ့တယောက်နဲ့ပဲဖြတ်တန်းချင်ပါတယ်ချစ်တတ်တဲ့နေမှာတော့ပါပါတယ်ဟိုတယောက်ဆိုတယောက်ကိုပဲချစ်ချင်တယ်အများကြီးထားရင်အာယုံတော့မှာဆိုလို့မထားဘူးပေါ့တော့ဒီမင်းမလားတော့ဘူးလားပေါ့မှာဒါဟိုမရှိအခုလောလောဆယ်တော့အဲ့လိုမျိုးမရှိပါဘူးဟုတ်ခူးစာမှာလည်းမတွေ့သေးရလို့ပဲပြောရမှာပေါ့လေဟုတ်ဟုတ်ဒါပေမဲ့ကိုလည်းဟိုပါပေါ့မထားချင်သေးရတဲ့ဟာလည်းဘယ်လိုပြောရမလဲမသိဘူးအဲ့အချင်းနဲ့မတွေ့ဘူးပြောတတ်တော့တတော်ကြပါဘူးအဲ့ချင်းနဲ့မတိုင်တော့တော့မပြောတတ်တော့ဘူးအင်းပေါ့နော်ဟိုဟိုတယောက်တည်းနေရဲ့ချိန်ကြတော့လေဒါကိုကိုကိုပို့ပြီးတော့အချိန်ပေးပြစ်တာပေါ့နော်ကိုလုပ်ချင်တဲ့အရာတွေအဲပို့ပြီးတော့လုပ်ဖြစ်တာပေါ့နော်ဟိုအဲ့လိုချစ်သူထားပြစ်ခဲ့လို့ရှင်လေအဲသူနဲ့တူတူပေါ့ဒါတိုင်မြင်ပြီးလုပ်ဖြစ်မှာပေါ့နော်အဲ့လိုမျိုးပါဟိုမထားလို့လည်းလုပ်ထားတော့မရှိပါဘူးချိန်တိုင်တော့ထားပြစ်မှာပေါ့လေဟုတ်ဥစ္စာမဆုံးမတိသေးတာပေါ့လေနောက်ကြုံရင်တော့တွေ့နေတွေ့လာမှာပေါ့မဟုတ်အင်းမအဲ့လိုမျိုးလည်းမဟုတ်ပါဘူးကိုတိုင်းဒီလိုမျိုးလေးနေရသဘောကျပါတယ်ဟုတ်ဟုတ်အင်းမအပြောင်းလဲတစ်ခုလိုချင်တာပေါ့အမြဲတမ်းဒီလိုနေရကြတော့အာနဲ့တမျိုးပေါ့လေဒါကြကိုကိုကို change ချက်စလေးတစ်ခုလုပ်ကြည့်ရပါတော့ဟုတ်ဒီတိုင်းရပို့ပြီးကောင်းပါရဲ့ဟိုကပုတ်ပုတ်ပါပါလည်းရှိရဲ့ပြီးတော့အဲ့လိုဝတ်ဆောင်ဝင်နဲ့ပို့ပြီးဆင်ပြီးရဲ့မြတ်ပို့ပြီးတော့ကြိုက်တာပေါ့နော်ဟိုဘာလို့လဲဆိုတော့အခုခက်ကကြတော့အဲ့လိုမျိုးဝင်စားလေးတွေဆိုလို့ရှိရင်ဟိုဘာဘို့ဘို့အဆင်ပြေလေကိုခန္ဓာသိရင်ကြတော့ဆိုတော့အဲ့ဒါတော့ပို့ပြီးတော့သဘောကျတယ်ပြီးတော့ဒီကကျပုနေပုတ်ပုတ်ပါလည်းဖြစ်တယ်ဆိုတော့ဟုတ်နည်းနည်းဒါတော့ဟိုပိန်ဝိုင်းရင်မျက်နှာလည်းနည်းနည်းပူကြတယ်ပူကြသွားတာပေါ့နော်ဆိုတော့ဟိုသဘောကျပါတယ်ဖီးလိုက်လားအဲ့ဒါ caption မှာပဲဟိုတချင်းသားထောင်ဝင်တဲ့တစ်ခါလေးအဲ့လိုမျိုးလေးဟိုလွမ်းနေလွမ်းနေဆွဲဆွေးရလို့မရှိပါဘူးဟုတ်မင်းတို့မိသားစုကနည်းနည်းဟိုအရင် close ဖြစ်တယ်ဆိုတော့လေအဲ့လိုမျိုးမရှိပါတခုခုဆိုလည်းပုံဝင်နေနေမဲ့ရှိကြတယ်မောင်နှင်းနဲ့ကတော့အခုအဲ့လိုဖီတာတင်နန်းနေတော့တူတူတက်ဖြစ်နေတာပေါ့အမြဲကျတော့အဲ့လိုအခုဟိုကာလမှာအဲ့လိုတင်နန်းနေတက်ရပို့ပြီးတော့သဘောကျတယ်ခုခုကိုပို့ဟိုပါပေါ့အဟိုအများကြီးတင်ယူနေရတာကိုသဘောကျတယ်အာတချင်းကအခုမင်း25ရက်နေ့ကြာလို့ရှိရင်တချင်းတပုတ်ထွက်ဖို့ရှိပါတယ်အဲ့ဒါကြတော့ဟိုဆရာတရားမူပေါ့နော်ကိုတိုင်းရေးပေးထားတဲ့အချစ်ဘာသာပြန်ဆွဲတချင်းလေးပေါ့အဲ့ဒါကတော့ဘယ်သူမှမသိသေးဘူးပေါ့နော်25ရက်နေ့ကြာရင်ထွက်ဖို့ရှိရယ်ကိုတိုင်းအဲအဲ့လိုတီးဆိုထားပြီးတော့ရေးပေးထားတာပေါ့ဆရာဆိုတော့လေအဲ့တချင်းလေးလည်းကိုတိုင်းနဲ့သဘောကျတယ်ဟုတ်ဟုတ်ကိုတန်ကိုကြာတော့ဒါလေးချင်းတော့တော်တော်လေးချင်းထားပြီးတော့ဟိုပါပေါ့ဆိုထားတာပေါ့နော်ကိုတိုင်းနဲ့ဂီတတီးပြီးတော့အဲ့လိုလေပြိသက်တွေဆိုပြအချင်းပါတယ်အိုးတင်းတင်းနဲ့ပို့ပြသဘောကျတာပေါ့နော်ဂီတကိုအဲ့လိုဟိုဆိုတော့အမြဲတမ်းတီးပြတယ်လက်တန်းရှင်အောင်တိုက်ပြီးတော့မထားပြတော့ဝါဒနာတော့ပါတယ်ဒါပေမဲ့အရင်ကာလရကြမအားတာများတယ်ပေါ့နော်မအားတာများတော့တိုက်ပြီးတော့
မတင်ပြဘူးဒီအပိုင်းဒီကာလကျတော့အဲ့လိုအချိန်ပေးပြီးကိုတင်ပြကြပါဘောနော်တခြားလည်းအများကြီးပဲအဲတင်ဖို့ရည်လက်ထရှိပါအချင်းတွေအများကြီး2020လောက်ထဲကလုံနေတဲ့တချင်းတွေလည်းရှိရဲဆိုတော့ဒီကြားထဲတော့တချင်းတွေလည်းအများကြီးထွက်ဖို့ရှိပါတယ်။အဲရည်ရွယ်မိုးကားလေးကမေးရိုက်ထားတဲ့ရုပ်ရှင်ထဲမှာဆိုလို့ရှိရင်သဘောကျတဲ့ရုပ်ရှင်ထဲမှာပါတယ်။သူကအရင် acting လုပ်ရတာနည်းနည်းဟိုဟာပေါ့ changes တွေများတယ်ပေါ့နော်။ကောင်မလေးတယောက်ထဲကနေပြီးတော့ဟိုဒီအချစ်ကိုသူဟိုခံစားချက်ချင်းမတူဘူးပေါ့နော်။ဆိုတော့အဲ acting လုပ်တဲ့အခါမှာလည်းတော်တော်ဟိုသိပ်ပြီးစီးမှုတော့များတယ်ပေါ့နော်ပြပောင်ဝင်တရုတ်ဆောင်တဲ့သူကြတော့မေနဲ့တိတ်ပြီးတော့မတွဲပြစ်သေးတဲ့သူတွေဆိုတော့လေအကုန်လုံးကတကယ်ဟိုအလုံးလုံးလို့ကောင်းပါတယ်ဟိုကိုရင်းအောင်တို့ကိုနေဝင်းတို့ပြီးတော့ဥနိုင်ရောပေါ့နော်ဆိုတော့ဒီကားလေးကတော်တော်ဟိုမိတ်တွက်ထူးခြားတဲ့ကားလေးပါအမိုက်တယ်ပေါ့ကိုကလည်းသူ့ရဲ့ character နဲ့ light တယ်ပေါ့နော်ဆိုတော့အားလုံး character နဲ့အကုန်လုံး light ကြရတာဆိုတော့ဟိုဒီကားမှာအကုန်လုံးစူးစမ်းတိကျစူးစမ်းပြီးတော့တရုတ်ဆောင်ထားကြတယ် romance ကားလေးပေါ့နော်အဲ့ကားလေးကအဲအဲ့ဒါကြတော့ဟိုမြအောင်ပေါ့နော်ဒီဇက်ပေါ်မှာပဲမူတည်ပြီးတော့တရုတ်ဆောင်သွားတာပေါ့နော်အဲ့ကားကတော့ romance drama ဆိုတော့အရန်ကိုဟိုခံစားအချက်ကိုဦးစားပေးပြီးရိုက်ထားတဲ့ကားလေးဆိုတော့နည်းနည်းတော့ဟိုခံစားရတာပေါ့နော်ကိုရိုက်နေတဲ့အချိန်တချင်းကိစ္စလားတချင်းကိစ္စတော့မပြောပြဘူးရုပ်ရှင်ထဲမှာပဲကိုတော့စိတ်နေထားကြတာဆိုတော့လေအဲ့ကားရိုက်တော့အချင်းတော်တော်ပေးပြီးတော့အားလုံးကဒီရိုက်ထားကြတာဆိုတော့အမှတ်ကြီးရရလို့အဲ့လိုအားလုံးစုံနေစိတ်နေဆိုလို့ရှိရင်တော့အမှတ်ကြီးရပဲပေါ့နော်အကုန်လုံးကဟိုကိုဟိုအိုက်ဂျင်မိုင်းကိုဟို view site ပြီးလုပ်နေကြရတယ်လို့ဆိုတော့အဲ့လိုကားရိုက်တော့ကတော့တော်တော်ဟိုအဲ့လိုပင်မန်းပြီးရိုက်ကြတာပေါ့လေအဲ့ဟို romance drama ဆိုတော့ drama လည်းပါတာဆိုတော့လေအကုန်လုံးဟိုကောင်းကြပါတဲ့ကားလေးကတရုတ်ဆောင်ကတော့အဲ့လိုအခက်ခဲတော့အများကြီးတော့မရှိပါဘူးဒီဇက်ပေါ်မှာစီးမျောပြီးပဲတရုတ်ဆောင်ပါဆိုတော့ဟုတ်နောက်ချက်လဲ series တစ်ခုကမေလာတွေမှာပြဖို့ရှိအဲ့ကားတော့ရိုက်ထားတာတော်တော်ကြာပြီဒါပေမဲ့ဟိုမေလာကြမှာတွေ့မှာဆိုတော့လေအဲ့ကားလေးကတော့ဟိုဝတ္ထုပေါ့နော်ဟိုဆ ्याम ကနေနွယ်စင်မင်းရဲ့အစိတ်အမိမေဆိုတဲ့ဝတ္ထုကိုပြန်ပြီးရိုက်ထားတာအဲ့ကားလေးကလည်းတော်တော်ဟိုတော့တော့မိခင်မြစ်တာဆက်မျိုးဆိုတော့လေအဲ့ကားရိုက်တော့ကလည်းတော်တော်ဟို drama ဆိုတော့စိတ်နဲ့ပြီးရိုက်ထားတဲ့ကားလေးပါပရိသတ်ကိုပေါ့နော်အခုထွင်းမဲ့ဇာတ်ကားကြီးလည်းအပိပအောင်လို့ series လေးတွေလည်းလာဖို့ရှိရဲဆိုတော့အပိပအောင်ပြောချင်ပါ